คนสักคนคนหนึ่งสบายละสามเจ็ดตรงเนี่ยเท่าสักชั่วคนหนึ่งมาชนะเจ็ดเดียมาในได้ในตาจีสิงห์มิวเนี่ยยามีว่ามหานันดีอะไรมาพระมุขเจ้าได้ธรรมะเป็นมโนจีเป็นเส้นเจ็บปากจุดอดีย่อมมีว่าลุดายกาอุบาสันลุดายกามาโทชิกิตาอุคมองเทตมีโทเอตันมีตาสุรุอิเชมิวนาตาอนุรมิงลาขานาอนุมรณาตยาคุตุกามุลุดเดสระเอกุตุกามุเวชิชิวันตาเสยานิจิวิอาเวลุวันตายามาเลนุสุคุตุกามุเยจิวหาอนาวิสัตทุกขวิปากาลักษณะรู้สึกได้ฉันนั้นเราจูบกุฎุกันนับปีละเมื่อเช่นพอยืนเรื่อยๆคุณรู้ว่ายานีระกุฎุกันนับโพสังเปทานุรู้ว่าดูฉันนั้นยาสิ่งดีจังเรารู้ว่าอยู่ดูฉันนั้นคุณรู้ฐานะกามุรีโลกเฮเรตีลาเรศเอาดีเกเรฐานะกามุตีลากามุจอมยุติโยรู้ว่ายาจังยศรยาพ่อจ้าสมมาฐานะเสียดานะกองบุตีลากองบุอันใดดาตะคุอย่าพิลุชินลูกวายาเลยตามันลูกวายาไหนเอดานะกองบุตีลากองบุอันใดเนอลองทีดียาวๆโจซาอัฐุเมสุลุชินฉันนาเรลูกวาเนทีเรฉันนาเรนักว่าอย่างไหนเนี่ยถ้ายศวิยาก็ที่เจ้าเดียร์ที่เจ้าพิสิลาเนี่ยจูดียาก็พบยาเจนนั่งเช่นเดียวกันแล้วก็ดูได้เลยที่ก้าวโยชน์นั่งดูได้ดูได้ดูเช่นยาเลยทุกทุกก้าวโยชน์นั่งดูพิสิลาเนี่ยเจ้าเดียร์สิบไม่ดีไหนยาไม่ดีไหนดอกมันมีรถเลือกจัดมันมีรถเลือกได้ค่ะได้ได้ค่ะได้ตรงมันได้ได้ค่ะได้โอเคไอ้เราไปไปได้สักหมดบ้านจ้ะยศวิญญาณเขาทำเลยเอาไว้สักที่เสียเต็งค่ะมาอ่ะมันไม่ดีละเขาเนี่ยสู้เจ้าเนี่ยจู่ที่ดีจ้าจ้ะมันตีเจนรู้สู้เอาไว้เอาไว้สักพูดคุยไปทันโนเตนาเนี่ยโนเตนาโอ้คงเกวีทาโนเตนาโอ้เลยไม่ตีไหนโนเตนาโอ้เลยไม่ตีไหนคงเกวีทาเราเอาไว้สาลุกมาที่เด็กปูวิโรยินทานาเนี่ยครับมันเดียร์ดีเช็คคงเกวีทาคงเกวีทาดีด้วยจ้ะในวันสุราไม่มีนายยาวเออเอาไว้สาชีกันอาเจလုံးတဲ့နာနဲ့မလုံးတဲ့နာဖုံးကွယ်ထားသည့်အတွက်ကြောင့်လုံးမိရာရာလူတွေကလုံးကြတယ်လုံးမိရာရာလုံးချင်းကိုပရိသတ်သောဘတ်မှာရသောရာကအဝိဇ္ဇာပစ္စယသင်္ခါရလို့ဒီလိုခေါ်တယ်သင်္ခါရဆိုတာကံတရားကိုအဲ့ဒီကံတရားဘဝကိုဖန်တီးပေးတတ်တာဒီတော့ကြောင့်သင်္ခါရဘဝကိုဖန်တီးတတ်တဲ့စေရနာတရားကုသိုလ်လည်းပါတယ်အကုသိုလ်လည်းပါအမှန်မသိသည့်အတွက်ကြောင့်လုံးမိလို့ရလို့ရကနေဒီဘဝတစ်ခုရတာသင်္ခါရပစ္စယဝိညာဏအဲ့ဒီရလာတဲ့ဘဝမှာဖြစ်ပေါ်လာတဲ့နန္ဒီယုတ်ဒီဝိညာဏပစ္စယနာမရူပအဲ့ဒီလိုရလာတဲ့နာယုတ်ဒီထဲမှာမျက်စိနာနာတရားကာယမနဆိုတဲ့အင်္ဂါရက်တွေပါလာတာနာမရူပပစ္စယအာလာတဲ့နာမရူပအဲ့ဒီအင်္ဂါရက်တွေပါလာတဲ့အခါကျင်မအာယုန်နေနဲ့ဆက်သွယ်မှုတွေရရှိတာအဲ့ဒီဆက်သွယ်လာတာကိုပဲအလရဏပစ္စယဖတ်တော့ဆက်သွယ်လာတာကိုကြောင်းပြုပြီးတော့ချမ်းသာခြင်းဆင်းရဲခြင်းဆိုတဲ့ခံစားချက်တွေပေါ်လာတဲ့ဖတ်တာပစ္စယဝေဒနာလူဘဝတေယုတ်ဖို့ပြီးတော့မျက်စောင်ပြန်ဟောတာအဲ့ဒီမှာခေါင်းကြီးတို့တွေဘဝတုန်းကရှိဘဝတုန်းကဘဝတစ်ခုခုမှာဒါနကောင်းမှုကိုလုပ်ခဲ့ကြတယ်တိဒါကိုဆောင်တည်ခဲ့ကြတယ်
အဝိဇ္ဇာအမှန်မသိမှုရှိနေတော့လေတခါတခါအမှန်နဲ့လမ်းကြောင်းပေါ်ရောက်သွား။ဘာကြောင့်ရောက်သွားလို့ဆိုတော့သူတော်ကောင်းတွေရဲ့အဆုံးအမကိုရတဲ့အခါတို့သူတော်ကောင်းဒီနဲ့ပေါင်းသိမိတဲ့အခါတို့သူတော်ကောင်းတရားကြားနာရတဲ့အခါတို့အဝိဇ္ဇာကပန်းတော်တော်ပြီးလုံးတင်တာလေးတွေကိုရေးရေးလေးမြင်လာတဲ့အခါလုံးချအဲ့ဒီလိုလုံးလိုက်တဲ့အခါကျတော့ကုသကံတွေဖြစ်လာတယ်။အဲ့ဒီကုသကံတွေကလူ့ဘဝပို့လိုက်တယ်။သင်္ခါရပစ္စယဝိညာဏ၊ဝိညာဏပစ္စယနာမရူပ၊နာမရူပပစ္စယသလာယ၊သလာယနာပစ္စယဖတ်တော့။ဖတ်တဲ့ပစ္စယဝေဒနာလို့ဆိုပြီးတော့လူ့ဘဝရရှိလာတယ်။လူချမ်းသာခံစားကြတယ်။အေးပရိစ္ဆသဘောပတ်မှာလူ့ဘဝကိုခုလိုသရုပ်ဖော်ပေးတယ်။အဲ့ဒီမှာအရေးကြီးဆုံးကဘာလဲလို့ဆိုရင်အဝိဇ္ဇာဆိုတဲ့နေရာမှာထိုက်တဲ့တော့အသိဉာဏ်ဖြစ်အောင်ကြိုးစားဖို့လိုအပ်တယ်။အဲ့ဒီအဝိဇ္ဇာဆိုတဲ့အမှန်မသိမှုတွေလဲပါသွားတရားနာရတယ်၊စာပေဖတ်ရှုရတယ်၊လေ့လာသုံးသပ်ရတယ်။လုံးတဲ့နာနဲ့မလုံးတဲ့နာခွဲခြားသိဖို့သိပညာရှာဖွေကြရတယ်။အဲ့ဒီလိုရှာဖွေလိုက်တဲ့အခါအတိညာထိုက်တဲ့တော့ရလာလို့ရှိရင်အဝိဇ္ဇာပစ္စယသင်္ခါရဆိုတဲ့နေရာအဝိဇ္ဇာပဲမကင်းနိုင်သေးတော့လည်းပဲအတိညာကိုအကြောင်းပြုပြီးတော့ရလာတဲ့ဖြစ်ပေါ်လာတဲ့သင်္ခါရကုသကံပုံညာပြီးသင်္ခါရဆိုတာဖြစ်လာအခုဒီကနေ့အလှလှတယ်ဆိုတာဆရာကောင်းတမကောင်းတွေရဲ့ဆုံးမဩဝါဒရသော်ဘုရားရဲ့ဆုံးမဩဝါဒဘုရားကိုမိကိုချီးညိုကြတဲ့ဘုရားဘာသာမျိုးရိုးမိသားစုအစဉ်အလာဆုံးမဩဝါဒဒါတွေကိုနာခံမှတ်သားပြီးတော့အဝိဇ္ဇာပါနိုင်တယ်များပါပြီးလုတ်တဲ့နာနဲ့မလုတ်တဲ့နာအခြေခံအားဖြင့်သိရှိလာကြတယ်သိရှိလာသည့်အတွက်ကြောင့်ကုသကောင်းမှုကိုလုပ်ကြတယ်အေးမိသားစုတစုလောကမှာကတရားပို့ဆောင်ပေးလိုက်တဲ့အတွက်ကြောင့်တနေရာတည်သေးတာထဲမှာလူလာပြီးတော့ဖြစ်ကြတယ်။တဲ့အိမ်ထဲမှာလာပြီးတော့လူဖြစ်ကြတဲ့အခါမှာမိဘဘုရားဆရာသမားတို့ရဲ့တန်ပြမှုနဲ့ဘုရားဘာသာဝင်သူတော်စင်တို့ရဲ့အနေထားရမိမိတို့ရဲ့ရင်းဝဲဖြစ်တဲ့သာသမီပဲဖြစ်စေမိမိတို့ဆွေမျိုးတော်ဆက်တဲ့ပုဂ္ဂိုလ်ပဲဖြစ်စေသောမိတ်ဆွေသင်္ကားရဲ့သာသမီတွေပဲဖြစ်စေသာသနာပေါင်းသွေးပြင်းလို့ဆိုတဲ့ရှင်မြတ်အလှတော်ကိုလှူဒါန်းကြတာထူးမြတ်တဲ့ကုသိုလ်ကောင်းမှုလုပ်ခွင့်ရတာဒီလိုရှင်မြတ်အလှဆိုတာကဘုရားသာသနာတော်နဲ့ကြုံတွေ့တဲ့အချိန်မှသာလုပ်နိုင်တာတခြားအချိန်မှလုပ်နိုင်တာမဟုတ်ဘူးဒါကြောင့်အမြဲတမ်းလုပ်လို့ရတဲ့ကုသိုလ်မျိုးမဟုတ်သေးဆိုတော့ဂျုံတော့ဂျုံရဲ့ဒုံလဘကုသိုလ်မျိုးသာလေဖြစ်တယ်ပေါ့ဒါကြောင့်မို့အလူတကာအလူပါတွေနေနဲ့တို့ဟာရှင်ပြဝဲကြီးဆင်ရွှဲခြင်းဖြစ်ရဗုဒ္ဓရဲ့အဆုံးအမတိုင်းကုသိုလ်ကောင်းမှုတွေကိုတို့တွေလုပ်ရပြီလို့စိတ်ထဲမှာဝမ်းသာချီးမြှင့်မှုဖြစ်ဖို့အဲ့ဒီဝမ်းသာချီးမြှင့်မှုဖြစ်နေလေကိုယ့်ရဲ့ကုသိုလ်ကောင်းမှုတွေတိုးတက်တယ်။ကောင်းပြီရှင်ပြုတာဘာကြောင့်ပြုတာ။ရှင်ပြုတဲ့အခါမှာရောရှင်းငါရှင်းမတွေဘယ်လိုနှလုံးသွင်းရမလဲ။ရှင်ပြုခြင်းရဲ့ရည်ရွယ်ချက်ကအဓိကဘာလဲဆိုတော့သိရှိနားလည်ဖို့လိုအပ်ရှင်ပြုတာရှင်သာမဏေဝတ်တဲ့ပုဂ္ဂိုလ်တွေကလည်းတကလဝဋ္ဌဒုက္ခနေတရဏနိဗ္ဗာန်တသစ္စိကရိယာရလို့ဆိုရတဲ့ဆင်းရဲဒုက္ခအလုံးကလွတ်ပြီးတော့နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုဖို့ဆိုတာမှန်ကန်တဲ့ရည်ရွယ်ချက်တစ်ခုအဲတော့တန်လျာဝိဆင်းရဲတဲ့ကဆင်းရဲဒုက္ခဆိုတာမြတ်စွာဘုရားကပဋိစ္စသမုပ္ပါဒ်ဒီဓမ္မစက်ကြဒုက္ခသစ္စာအခန်းမှာရေတွက်ပြထားတဲ့ဒုက္ခပါရှိဇာတိဒုက္ခစရာဒုက္ခဖြာတိဒုက္ခလူဘွားရလာရင်မွေးဖွားရတဲ့ဒုက္ခမွေးဖွားမှုကိုအကြောင်းပြုပြီးတော့ဖြစ်ပေါ်လာတဲ့အိုမင်းရဲ့ဆိုတဲ့ဒုက္ခ
နေမကောင်းတဲ့မှာဇာတိဒုက္ခသိဆုံးရခြင်းဆိုရင်မရဏဒုက္ခအပိယိဟိတံယောဂောပိဝိယောဂောကိုမရခြင်းနဲ့ပစ္စည်းရတာကိုမနေခြင်းနဲ့လူနဲ့အတူနေရတာအပိယိဟိတံယောဂဒုက္ခကိုရခြင်းနဲ့ပစ္စည်းကိုနေခြင်းနဲ့နေရကိုချစ်ခင်တဲ့ဆွေမျိုးသားချင်းတွေနဲ့ကွဲကွာရခြင်းဆိုရင်ပိယိဟိဝိယောဂဒုက္ခယံပိဿာနလဝတိတံပိဒုက္ခံလို့ဆိုရဲဥခြင်းဆင်းရဲကလွတ်ဖို့လွတ်ချင်တော့လဲလွတ်လို့မရဘူး။ငါခြင်းဆင်းရဲကလွတ်ချင်တော့လဲလွတ်လို့မရဘူး။သိခြင်းဆင်းရဲကလွတ်ချင်တော့လဲလွတ်လို့မရဘူး။တောင်းတလို့မရတဲ့ဒုက္ခ။နောက်ဆုံးမှာကိုရထားတဲ့ခန္ဓာကြီးကဒုက္ခလို့ဒီလိုဆိုလို့သံခိတ္တပစ္စုပန်နဲ့။အဲ့တော့ရှေ့ပိုင်းကဒုက္ခတွေကသာမန်ပုဂ္ဂိုလ်တွေလည်းထိုင်နေရောက်သိကြဒုက္ခ။လောကမှာဒီဓမ္မကဒုက္ခတွေရှိတယ်။သာဝဏေအစမပြေတဲ့ဒုက္ခ၊မိသားစုအချင်းချင်းမသိမတည့်ဖြစ်တဲ့ဒုက္ခ။အမျိုးစုဒုက္ခတွေများသည့်ရှိ။အဲ့ဒီကရသော်များခြုံငုံပြီးတော့ပြောလိုက်။နောက်ဆုံးမှာလူမသိသူမသိတဲ့ဒုက္ခလို့ဆိုတာပါတော့။ဝိပဿနာဉာဏ်နဲ့မှသိနိုင်တဲ့တန်ခိတ္တေနပစ္စုပ္ပန်လက္ခဏာဒုက္ခ။ကိုရထားတဲ့ဘဝ၊ကိုရထားတဲ့ခန္ဓာ၅ပါးကိုဒုက္ခပဲလို့ဒီလိုမြတ်စွာဘုရားဒုက္ခတရားဖော်ထားတာဖြစ်အဲ့ဒီဒုက္ခတွေသက်တာဖို့အတွက်ကိုယ်ရဝကြတာဒါဖြင့်ရှင်မြတ်ပေးတဲ့မိသားစုတွေကရောဆိုလို့ရှိရင်သူတို့ကလည်းဒီဒုက္ခသက်တာဖို့ဆိုပြီးရည်ရွယ်ချက်နဲ့လုပ်ကြတာဖြစ်ရည်ရွယ်ချက်နှစ်ခုစလုံးနှုံးလုံးရဲ့ရည်ရွယ်ချက်ဒီရည်ရွယ်ချက်ပဲဖြစ်အဲ့တော့ဖိဆာတွေပါလေကမ်းတဲ့အခါမှာဒီရွယ်ချက်ကိုဖော်ပြကြတယ်နော်ခေပန္တယဝဆင်းရဲမှလူကင်းရာအမှန်မြတ်နိဗ္ဗာန်ကိုရည်တန်သမှုအာယုပြုလျက်လို့ဆိုနှစ်ဦးနှစ်ဝါဒါကိုအာယုပြုကြဖြစ်အဲ့ဒါလို့အာယုပြုပြီးတော့လုတ်တဲ့ကုသိုလ်ကံကမှဝိဝတ္တနေတိတာနိဗ္ဗာန်တိုက်အောင်ကျိုးပြုတ်နိုင်တဲ့ကုသိုလ်ကံမျိုးဖြစ်တယ်။ဒါကြောင့်လူတိုင်းလူတိုင်းလည်းကိုလူတဲ့ကုသိုလ်ကောင်းလုပ်တိုင်းလုပ်တိုင်းဆွန်လေးလောင်းတာပဲဖြစ်စေဆွန်လေးတအုပ်ကြောင်းပို့တာပဲဖြစ်စေရေလေးတစ်ခွက်လူတာပဲဖြစ်စေဘာပဲလူလူဒါနကောင်းမှုပြုသည်မြတ်တဏှာဝဆင်းရဲကလွတ်ရနိဗ္ဗာန်ကိုအာယုပြုပြီးတော့လူရမယ်တန်ရမယ်တဲ့ဓမ္မဒီကုသိုလ်ကောင်းမှုကနိဗ္ဗာန်ချမ်းသာဖြစ်အောင်ကျိုးပေးနိုင်အဲ့တော့တန်တရားဝဆင်းရဲမတောင်းတာပဲလေလူတဲ့ဒီကုသိုလ်ကောင်းကနိဗ္ဗာန်ထိအောင်ဆန်းဆောင်နေတယ်ဆိုတော့တန်တရားတွေကခြားနာဒုက္ခတွေကိုရောမပေးနိုင်ဘူးလားဆိုပေးနိုင်ဒါကြောင့်အမှန်ကန်ရှင်းဆရာတော်ကြီးတွေများဦးဆောင်ပြီးတော့ဣဒံမေပုံညာနိဗ္ဗာန်တပစ္စယဟောတုနိဗ္ဗာန်ကိုဥတည်ပြီးတော့ကုသိုလ်ကောင်းကိုလုပ်ကြဒါကတခန္ဓာရှင်ပြုနာသာရှင်ပြုအလူတော်မင်္ဂလာရဲ့အနိတ္တတာပဲဆိုအဲ့တော့ရှင်ပြုတယ်ဆိုတဲ့နေရာမှာစိတ်နေသဘောဓာတ်ဟာအမြဲတမ်းအရေးကြီးတယ်စိတ်နေသဘောဓာတ်ကုသိုလ်ရမှုဆိုတဲ့လုပ်တဲ့နေရာကုသိုလ်ကောင်းမှုစိတ်ရရှိယောနိတောမနတိကာရဆိုတဲ့မကန်တဲ့နှလုံးသွင်းတဲ့လုပ်ကြဖြစ်တယ်အလှတကအလှမရှင်းတကရှင်းမှလည်းကုသိုလ်ပေါ်ရအောင်မေတ္တာကိုအခြေခံတဲ့အလူမျိုးကိုလူဖို့လိုအပ်တယ်မေတ္တာဆိုဒီမှာတစ်ဖက်သားရဲ့အကျိုးစီးပွားကိုလိုလားတဲ့စိတ်ဓာတ်လို့ခေါ်အဲ့တစ်ဖက်သားရဲ့အကျိုးဖြစ်ထွန်းမှုကိုအာရုံပြုပြီးတော့လူတာတန်းတန်းမျိုးပို့ပြီးတော့တတ်မှုရှိနိုင်တယ်ဆိုပါစို့ရှင်မြူနာသအလူတော်မင်္ဂလာလုပ်တာကိုကုသိုလ်ရဖို့လုပ်တာလားကိုယ်ကုသိုလ်ရဖို့ရည်ရတာလားလို့ဆိုရင်ရည်ရကြမှာမပြည့်စုံဘူးဖြစ်။အဲ့ဒါကြောင့်မို့မိမိတို့နဲ့ဆက်နွယ်ပြီးတော့လာတဲ့ตาတွေ၊ဓူတွေ၊ညီးတွေဆိုပါဘူး။ဆွေမျိုးသားချင်းတွေကကလေးငယ်လေးတွေသူတို့တဏ္ဍာမှာတနေ့တာပဲဖြစ်ဖြစ်၊နိုင်ပိုင်းပဲဖြစ်ဖြစ်
မြတ်စွာဘုရားရဲ့အဆုံးအမဖြစ်တဲ့သီလတိတ်ခါခန္ဓာကိုယ်မှာရောက်သွားရင်သူတို့သံဃာဝကတို့ရလို့ကြောင်းအထောက်အပံ့ဖြစ်သွားပါစေဆိုတဲ့ရွယ်ချက်နဲ့ဒီရွယ်ချက်နဲ့အလူမင်္ဂလာကိုစုတာမေတ္တာခြေခံတဲ့လူလို့ပြောတယ်မေတ္တာဆိုတဲ့သဘောတရားဟာကိုယ့်အတွက်လုပ်တာမဟုတ်ဘဲနဲ့သူတို့အတွက်လုပ်ပေးဒီကလေးငယ်လေးတွေမသိတတ်ခင်သူတို့တဏ္ဍာမှာမြတ်စွာဘုရားရဲ့အဆုံးအမဖြစ်တဲ့သီလသိက္ခာတည်ရှိသွားပြီဆိုရင်သူတို့အတွက်ကောင်းကျိုးချမ်းသာတွေရတော့မှာပဲအဲ့ဒီကောင်းကျိုးချမ်းသာတွေရကြပါစေဆိုတဲ့ရှိရွယ်ချက်နဲ့ရှင်ပြုလာတာအလိုတော်ခဏိခေမှာဆိုရင်ရှင်တရားပြုပွဲတို့ရှင်တထောင်ပြုပွဲတို့လုပ်တယ်အဲ့ဒီလိုလုပ်တဲ့အခါမှာအမျိုးမျိုးရှိရွယ်ချက်တွေရှိနိုင်တယ်အ ਨੇ ဆုံးတော့ကိုကုသိုလ်ရခြင်းလို့ဖြူတယ်တန်းတယ်ပေါ့ပတ်စံတတ်နိုင်တဲ့ပုဂ္ဂိုလ်တွေကကုသိုလ်ရခြင်းလို့လုပ်ကြတယ်ကုသိုလ်ရခြင်းလို့လုပ်တယ်ဆိုရင်ကိုယ့်အတွက်ကိုရည်စူးတာဖြစ်တယ်ဒါကြောင့်ကုသိုလ်ရခြင်းတို့လုပ်တယ်ဆိုတာနဲ့ဒီမျိုးပေါင်းသားလေးတွေရဲ့တဏ္ဍာမြတ်စွာဘုရားရဲ့အဆုံးအမကိုချင်းသီလတွေရရှိသွားကြပါသည်ရရှိသွားတဲ့ကိုချင်းသီလရဲ့ကျိုးကျေးဇူးတွေခံယူတိုင်ကြပါသည်ဆိုတဲ့မေတ္တာစေရနာနဲ့လုပ်တဲ့အမှုကပို့ပြီးတော့ပါရမီဒါနရောက်တယ်လို့ဒီလိုပြောဘုရားလောင်းနေတာပါရမီဖြည့်တယ်ဆိုတာမေတ္တာကိုအခြေခံပြီးတော့ဖြည့်တယ်မေတ္တာရှင်သရဝရီအကျိုးစီးပွားကိုလိုလားတယ်ဒါဟာအဓိကကျသို့တော့စာပေကျမ်းကမှာဆိုထားတာတရှုထောင့်တစ်ခုကပြောတာပေါ့ကရုဏာနိဒါနသဗ္ဗေပိဗုဒ္ဓဆုမြတ်စွာဘုရားရဲ့ဂုဏ်တွေအလုံးမှာကရုဏာနဲ့အရင်းခံရှိတယ်ဆိုသို့တော့ပါရမီဖြည့်တာကရုဏာကြောင့်ဖြည့်တာလည်းပြန်ပြီးတော့ဖြည့်လိုက်မယ်ဆိုရင်မေတ္တာပို့ပြီးတော့အဓိကကျတယ်လို့တွေ့ရတယ်။အားကြောင့်လဲဆိုရင်မေတ္တာဆိုတာတစ်ဖက်သားရဲ့အကျိုးစီးပွားကိုလိုလားတာဖြစ်နေတယ်။သရဝါဒီအာလုံးရဲ့အကျိုးစီးပွားကိုလိုလားတဲ့မေတ္တာအဓိကကျတယ်။ကိုယ်အကျိုးစီးပွားကိုလိုလားတဲ့ပုဂ္ဂိုလ်တရားဟာနိုင်ကြနေတဲ့ဆိုမှကရုဏာဖြစ်တယ်။မြင့်မောက်သွားပြီဆိုရင်ကရုဏာဖြစ်တာမဟုတ်ဘူး။တိုးတက်ကြီးပွားသွားလို့ရှိရင်ဗုဒ္ဓတာဖြစ်တယ်။အဲ့တော့ကရုဏာနဲ့ဗုဒ္ဓတာဆိုတာအစင်ထောင်ရဖြစ်တဲ့အရာတွေမဟုတ်ဘူးမေတ္တာကတော့သရဝါအားလုံးနဲ့သက်ဆိုင်ဒါကြောင့်မို့မေတ္တာအခြေခံတယ်လို့ပြောနိုင်မေတ္တာဆိုတဲ့အကျိုးစီးပွားကိုလိုလားလို့သရဝါရဲ့အကျိုးကိုဆောင်ရွက်ပေးတယ်ဆောင်ရွက်ပေးတဲ့ကံမှာကိုဆောင်ရွက်တဲ့အတိုင်းအဲ့ဒီသရဝါတွေဟာတိုးတက်ကြီးပွားမလာဘူးဆိုရင်ကရုဏာတိုးတက်ကြီးပွားသွားတယ်ဆိုရင်ဗုဒ္ဓတာဒီလိုမေတ္တာကရုဏာမုရိတာဆိုတာကဆက်ရွယ်လာအဲ့ဒီထဲမှာဘယ်မလိုက်တဲ့တိမတ်တဲ့စိတ်ဓာတ်ဆိုရင်ဥပေက္ခမေတ္တာကရုဏာမုရိတာဥပေက္ခတရားတွေကိုအခြေခံပြီးတော့မြင့်မြတ်တဲ့အလုပ်တွေကိုဆက်လုပ်တယ်မြင့်မြတ်တဲ့အလုပ်ဆိုတာပါရမီ10ပါးပဲဖြစ်တယ်ပါရမီ10ပါးဆိုတာအများကဘုရားအကောင်းတွေမှာဖြည့်ရတယ်လို့ဒီလိုထင်နေကြမဟုတ်ဘူးလူတိုင်းလူတိုင်းဟာဒီအလုပ်တွေလုပ်ရင်မြင့်မြတ်တဲ့ပုဂ္ဂိုလ်တွေရဲ့အလုပ်ပဲဖြစ်တယ်။ကိုယ်မှလည်းပါရမီဖြည့်တယ်လို့ဒီလိုပဲမှတ်ရအောင်။အဲ့တော့မေတ္တာကရုဏာမုဒိတာအခြေခံပြီးသရဝရီရဲ့အကျိုးစီးပွားကိုလုပ်ချင်တယ်ဆိုရင်ဒါနာဖြင့်ပစ္စည်းဥစ္စာနဲ့လူတိုင်းထောက်ပံ့တယ်၊ဖွဲ့ဝေပေးတယ်။ဒါနာပါရမီဖြည့်တယ်။ဒါနာပြည့်ုံနဲ့တည်းသရဝရီရဲ့အကျိုးကိုဆောင်ရှောက်တာမလုံးတော့သေးဘူး။သီလနဲ့လည်းအကျိုးပြုလူတွေကထင်ကြတယ်သီလဆောင်တာကိုယ့်အတွက်လို့ထင်တယ်တကယ်တော့သီလမဆောင်ရင်ဘုဒ္ဓထိခိုက်လို့ဆိုရင်ကိုယ့်ထိခိုက်တာကအကုသိုလ်အနေနဲ့ဖြစ်လို့ထိခိုက်တယ်ဆိုကိုကသီလမဆောင်လို့ရှိရင်တစ်ဖက်သားလေးကိုထိခိုက်တယ်။ဒါကလေးတော့ဆိုပါဏတိပါဒတတ်တယ်ဆိုတာကိုယ့်ကိုတတ်တာပြောတာမဟုတ်ဘူးသူများကိုတတ်တယ်။အဲတော့ကိုကိုယ်တိုင်ကပါဏတိပါဒကရှောင်လိုက်လို့ရှိရင်ကိုယ့်ကြောင့်တည်တဲ့တရားမရှိတော့အဲ့ဒါအများအပြားကောင်းစားပါခြင်းတစ်ခုအရိနာဒါနဆိုတာကပြည်ပစ္စည်းကခွေယူခြင်းမှဆောင်ကျလန်းတဲ့ဖြင့်ပစ္စည်းရေးနဲ့ဒုက္ခရောက်တဲ့မိသားစုမရှိတော့ကာမိတုမိစ္ဆာဆိုတာကိုကြောင့်ကိုယ်တိတ်ခပြည့်ခြင်းနဲ့မိသားစုဆိတ်ရှင်းရတဲ့မိသားစုမရှိဘူးမူတံဝါရဆိုတာလည်းသူတော်ဘာအကျိုးပျက်စီးအောင်နိုင်နေပြောဆိုမှုမရှိတဲ့အတွက်ကြောင့်တစ်ဖက်သားတွေဟာကိုကြောင့်ဆိတ်ရှင်းရမှုမရသူရမေရယလို့ဆိုတယ်ဝိရေဇေဝါဆောင်ကျင်လိုက်ကိုမိသားစုကိုလည်းပတ်ဝန်းကျင်နဲ့စိတ်ချမ်းသာမှုရကြ
အဲ့တော့ကြည့်လိုက်မယ်ဆိုရင်တီလဆိုတာအများကိုအချို့ပြုတဲ့လုပ်ငန်းတစ်ခုဖြစ်တယ်ကျွာတေရွာမှာတခိုးရှိနေတယ်ဆိုရင်လူတွေကအိတ်ခေါင်းခြင်းမအိတ်ရဘူးဓမြားရှိနေမယ်ဆိုရင်လည်းကြောက်နေကြတယ်တခိုးဓမြားလူဆိုင်ဓမ္မတွေဘူးမှမရှိပဲဘာမှတီလလုံးနေကြတယ်ဆိုရင်အဲ့ဒီရွာမှာအေးချမ်းသာဒါကြောင့်မို့လို့ညံ့ညက်တဲ့အလုပ်တစ်ခုဒါနကောင်းမှုလုပ်တာအများကိုထောက်ပံ့ကူညီတီလဆောင်တည်ခြင်းဖြင့်အများရဲ့အကျိုးဆောင်ရွက်ပြန်တယ်နော်။ဒါဖြင့်ဒီတီလခိုင်မြဲဖို့အတွက်အရေးကြီးတာ။လူလောကလူကြားထဲမှာနေတခါတရံတီလဆိုတာထိမ့်သိမ့်မှုခက်သည့်အတွက်ကြောင့်និခမ္မလို့ခေါ်တယ်။တောထွက်တယ်ဆိုကာမဂုဏ်အာယုန်ကထွက်ခွာရှောင်တဲပြီးတော့နေတဲ့និခမ္မပါမီ။အဲ့ဒီလိုတဲ့အခါမှာတရားဝါဒီရဲ့အကျိုးစီးပွားကိုလုပ်တဲ့အခါအကျိုးရှိမရှိသိတဲ့ပညာမှာသိအရေးကြီးတယ်ပညာမပါဘဲနဲ့လုပ်ရင်လွဲမှာသွားမယ်ဒါကြောင့်မို့လို့ပညာပါရမီဆိုတာလည်းအများအကျိုးဆောင်ရွက်ဖို့ဖြည့်ကြတာဖြစ်တယ်ပညာပါရမီဖြည့်တဲ့အခါကြိုးစားအားထုတ်မှုကအရေးကြီးတယ်နောက်မဆုံးဘဲနဲ့ကြိုးစားအားထုတ်မှုဆိုတဲ့ဝိရိယပါရမီဖြည့်ရကြိုးစားအားထုတ်ပြီးဆိုတဲ့အခါဒီစံကျင်ဘက်တွေဆိုတာလည်းဖြစ်ပေါ်လာတဲ့ခက်ခဲတွေဆိုတာလည်းကျုံးလာတဲ့စံကျင်ဘက်တွေတို့ခက်ခဲတွေတို့ဓာတ်တွေကိုဖြည့်ရှင်းနိုင်တဲ့သိခံပြီးတော့ကြော်နွားနိုင်တဲ့ခန္တီပါရမီဆိုတာလည်းအများကြီးရှိတယ်ပေါ့နောက်တစ်ခုရားရဲ့အကျိုးစီးပွားအတွက်လုပ်ပေးမယ်လို့ဝန်ခံကတိပြုထားတဲ့အတိုင်းလုပ်ပေးတာကတိသစ္စာပါရမီလို့ခေါ်တယ်ကိုလုပ်တဲ့ကုသိုလ်ကောင်းမှုပေါ်မှာအခိုင်အမာယက်တည်တာဒိဋ္ဌာနပါဆွေဆွေနေနေလုပ်တယ်အဲ့ဒီလိုလုပ်တဲ့အိဋ္ဌာနပါရမီဟောရလို့ပါရမီညင်းညက်တဲ့အလုပ်တွေလုပ်အဲ့ဒီညင်းညက်တဲ့အလုပ်တွေလုပ်ပြီးတော့ထပ်ပြီးတော့ချုပ်ထားတဲ့အချုပ်နှစ်ခုကဘာလို့လဲမေတ္တာပါရမီနဲ့ဥပေက္ခပါရမီပဲဖြစ်တယ်မေတ္တာပါရမီပြည့်ဝခြင်းကြောင့်တစ်ဖက်သားရဲ့အကျိုးစီးပွားကိုဆောင်ရွက်တယ်ဥပေက္ခပါရမီပြည့်ဝခြင်းကြောင့်ထိုပုဂ္ဂိုလ်ထံကတုံ့ပြန်လာပါတယ်ကိုလိုလားခြင်းဖြူဆိုင်ခြင်းမရှိဘဲနဲ့လက်တွေ့ရှုနိုင်။ဟောမြင့်မြတ်တဲ့ပုဂ္ဂိုလ်တွေအများရဲ့ကောင်းကျိုးချမ်းသာကိုဆောင်ရွက်ပြီးဆိုလို့ရှိရင်အဲ့ဒီစိတ်ဓာတ်တွေနဲ့ဆောင်ရွက်တာဖြစ်တယ်နော်။ဒီစိတ်ဓာတ်တွေနဲ့ဆောင်ရွက်ရတယ်လို့သိသွားတာအဝိဇ္ဇာအထက်အလျောက်ပျောက်ကင်းသွားခြင်းပဲဖြစ်တယ်။ကိုလုံးတဲ့လုံးရလို့ဆိုတဲ့သင်္ခါရဟာအကောင်းတွေကြီးပဲဖြစ်လာတယ်။ကောင်းကြီးကြီးဖြစ်လာတဲ့အတွက်ကြောင့်ဘဝတန်လျာမှာကောင်းကျိုးချမ်းသာကိုပေးနိုင်တဲ့ကုသိုလ်ကုသတ္တမှာဖြစ်ပွားလာတာဖြစ်တယ်။အတူတကွလူရတန်းရတယ်ဆိုတဲ့တကယ့်ကိုတန်ဖိုးရှိတဲ့သာသနာတော်နဲ့ပတ်သက်ပြီးအမျက်ဆုံးအလုပ်ကိုလုပ်ကြအောင်ဖြစ်တော့ဒီအမျက်ဆုံးအလုပ်ကိုငါတို့ဒီကနေ့အောင်းအောင်းမြင်းမြင်းလေးလုပ်ရရစီလှုပ်ရှားသမျှပြောဆိုသမျှအားလုံးကသာသနာတော်အတွက်အများဒီကလေးငယ်တွေရဲ့တဏ္ဍမှာကုတုတရားတွေဖြစ်ပွားဖို့အတွက်ဆိုရယ်ဒီပရဟိတစိတ်ဓာတ်နဲ့ကုတုကောင်းမှုတို့တွေရှင်ပြုအမှုတော်မင်္ဂလာကြီးကိုဆင်နွှဲလိုက်ရပြီလို့စိတ်ထဲမှာဝမ်းသာကြည်နူးပြီးမိမိတို့လှူဒါန်းရတဲ့အလှူဒါနမှာသံဃာတော်ရှင်မြတ်တွေကိုပြည့်ပြီးဆောင်းခဲ့ပွဲဩဇင်ချွတ်ချင်းရတာဖြစ်ဆက်ကရတယ်သံဃာတော်ရှင်မြတ်တွေအသင်္ကန်းဆောက်တော်တတဘဝုထုစုစုကိုလူတိုင်းရသံဃာတော်ရှင်မြတ်တွေဟောကြားတဲ့တရားဓမ္မကိုနားကြရတယ်။မနေ့ကလည်းဓမ္မဒါနဓမ္မအလှူကြီးကိုပေးလှူရတယ်လို့ဆို။ဒုလုပ်တဲ့ကုသိုလ်ကောင်းမှုအလွန်မွန်မြတ်တဲ့ကုသိုလ်ကောင်းမှုပဲ။အလွန်မွန်မြတ်တဲ့ကုသိုလ်ကောင်းမှုကြီးကိုဒုတက်တွေလုပ်ရတယ်။ဒီကုသိုလ်ကောင်းမှုဟာဒီဘလောက်ထီအောင်ခိုင်မာသွားတယ်လို့ဆိုကျန်တဲ့အရာတွေကခိုင်မာမှုမရှိဘူးဒီကုသိုလ်ကောင်းမှုဟာကိုယ်တဏ္ဍာမတည်မြဲသွားတာဖြစ်တော့ကြောင့်ကိုယ့်ပေါ်မှာဆာယဝအနပါယိတိလို့ဆိုတယ်ကိုယ့်ကိုတိုက်ပြီးတော့ဘယ်နေရာရောက်ရောက်အေးမြစေဖို့ထိရိပ်မိုးပေးထားတယ်လို့ပဲအဲ့ဒီလိုကုသိုလ်ကောင်းမှုဟာတို့ရဲ့တော့အရေးပါမှာနိုင်နေမှာပဲဖြစ်တယ်တင်ကြီးတတသကံဟောတိတင်ဆအာရယခိစတိလို့မြတ်စွာဘုရားဟောတဲ့အတိုင်းကိုလုံးတဲ့ကံတရားကိုယ့်ရဲ့ကိုယ်ပိုင်ပဲကိုယ်ပိုင်ပစ္စည်းကိုယူပြီးတော့ဓာဘဝင်ယူသွားရပြီးတော့သွားရတယ်
ကျန်တဲ့ပစ္စည်းဥစ္စာတွေကိုပိုင်ဆိုင်မှုတွေအားလုံးကထားပြီးသွားကြရတယ်ဖြစ်တယ်ဒီကုသိုလ်ဓာတ်တွေကိုပိုင်တဲ့အရာဖြစ်တယ်ဒါကြောင့်မို့ရက်ဆောင်ရတတ္တပါကရိယာကလျာဏံဣစေယတံပရာယိကပုံညာနိရာလောကတမေပဋိဋ္ဌာဟောတိပါဏိနံတိုက်တွန်းတာရက်ဆောင်ရတိုက်တွန်းတဲ့ဆိုတာကုသိုလ်ကောင်းဖို့ဓမ္မလောကမှာလည်းအကျိုးပြုနိုင်တဲ့ကုသိုလ်ကောင်းဖို့စီဘူးအထုပ်ပြီးစူးစမ်းလုပ်ပါတဲ့ပုံညာနိပရာလောကတမေပဋိဌာဟောတိပါဏိကုသိုလ်ကောင်းမှုဆိုတာဓမ္မလောလောကကိုယ့်အတွက်အာထာရဆိုအရာဖြစ်ပါတယ်လို့ရသော်ပြအဲ့တော့ဓမ္မလောလောကမှာအာထာရတယ်ဆိုတာဓမ္မလောလောကမှာသာအာထာရတာလို့ဒီလိုပြောတာတော့မဟုတ်ဘူးလောကလူတွေဟာဒီဘဝမှာဆွေတွေမျိုးတွေရှိတယ်မိသားစုတွေရှိတယ်အာကိုးကြရည်ဒီဘဝမှာရှိကြတယ်ကျမလုံးဘဝသွားတဲ့အခါကိုတျောက်ထဲသွားမှဖြစ်တယ်။အဲ့ဒီကျကိုတျောက်ထဲသွားတဲ့အခါတကယ်အာကိုရဆုံးမှာအမေလည်းမဟုတ်တော့ဘူးအဖေလည်းမဟုတ်တော့ဘူးမိသားစုတွေလည်းမဟုတ်တော့ဘူးဆွေတွေမျိုးတွေလည်းမဟုတ်တော့ဘူးတျောက်ထဲသွားပြီဆိုတဲ့အချိန်မှာကုသိုလ်ကောင်းမှုဟာအာကိုရဆုံးဖြစ်တယ်လို့ကြည်ွယ်ချက်နဲ့ဒီလိုခေါ်တာဖြစ်တယ်။ကုသိုလ်ကောင်းမှုကိုစ조사ပြုချင်တာဖြစ်တယ်။ကျိုးစားပြုလို့တို့တဲ့တွေဟာဒီကနေ့သာသနာတော်နဲ့ပတ်သက်တဲ့ကုသိုလ်ကောင်းမှုပြုစုအထောက်ရပြီလို့စိတ်ထဲမှာချီးနူးဝမ်းသာတဲ့စိတ်ဓာတ်တွေနောက်ရဲ့နောက်ရဲ့တွေနဲ့ဆက်နောက်နဲ့နောက်နဲ့တွေနဲ့လည်းဆက်ပြီးတော့ဒီကုသိုလ်ကိုမှတ်တရဖြစ်နေဖို့အရေးကြီးတယ်ဆိုတာကိုနိုင်မှတ်သားပြီးကုသိုလ်တရားဖြစ်ပေါ်အောင်ကျိုးစားအထောက်နိုင်ရပါစေကုန်သတည်း